အားလုံးပဲ welcome back ပါဆိုတော့ကျွန်တော်ဒီနေ့ကတော့ Tamara Rabas ကိုသင်ပေးမှာဖြစ်တယ်ပေါ့နော် Tamara Rabas ဆိုတာတော့ဒီ trick ကိုပြောတာပါ Okay ဆိုတော့ Tamara ကတော့ကျွန်တော်ရှေ့မှာ tutorial တင်ပေးထားတယ်နောက်ပြီးတော့ကျွန်တော်တို့ဒီ Tamara Rabas ကကျွန်တော်ဘယ်လိုဖြစ်ပြီးတော့ဒီ tutorial လုပ်ပေးရလဲဆိုရင်ကျွန်တော်ရဲ့ရှေ့ video မှာဒီ Tamara harmonic ကိုကျွန်တော်တင်ပေးထားတယ်ပေါ့နော် Tamara harmonic ကဒီ trick ကိုပြောတာပေါ့နော်အဲ့ trick မှာဒီ Tamara ရဲ့ Tamara Rabas ကိုအဲ့လိုမျိုးအပြန်အလှန်ပေါ့နော်မြန်မြန်လေးသွားရတယ်ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်ကဒီ Tamara Rabas ကိုတော့ဒီအတူချုပ်လေးရှင်းပြခဲ့တယ်ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာဒါပေမဲ့ကျွန်တော်ရဲ့ viewer တွေက comment မှာTamara Rabas ကိုတီးတန်းထပ်ပြီးတော့တင်ပေးပါပေါ့နော် tutorial တီးတန်းတင်ပေးပါဆိုတော့ကျွန်တော်ဒီနေ့တင်ပေးရပါတော့ဆိုတော့ Tamara Rabas ကကျွန်တော်တို့ဒီ Tamara ကပဲTamara ကိုတက်မှာပေါ့နော်ကျွန်တော်တို့ Tamara Rabas ကိုတင်တာပို့ကောင်းတယ်ပေါ့နော် Tamara ကအခြေခံပေါ့နော် Tamara Rabas ကပြောင်းပြန်လှည့်ရဆိုပေမဲ့ Tamara ထက်နည်းနည်းတော့ခတ်တယ်ပေါ့နော်အဲ့ဒါကြောင့်ပဲတချို့မရကြတာပေါ့နော်ဆိုတော့အရင်ဆုံး Tamara ကိုကျွန်တော်10ချက်လှည့်ရင်6ချက်လောက်ထိရအောင်လေ့ကျင့်ပေါ့နော်ကျွန်တော်ဘယ်ချိန်ကောက်လှည့်ပေါ့နော်ခုလိုမျိုးလှည့်နိုင်နေရမယ်ဆိုတော့အဲ့လိုမျိုးကျွမ်းဝမ်းမှ Rabas ကိုလေ့ကျင့်တာကောင်းပါတယ်ပေါ့နော်တကယ်လို့ကို10ချက်လောက်လုပ်တယ်10ချက်မှာ2ချက်3ချက်ပဲရတယ်ဆိုရင်မလေ့ကျင့်နဲ့ပေါ့နော်ကျွန်တော် Tamara ကိုပဲဆက်ပြီးလေ့ကျင့်အောင်ပြီးရမှာကျွန်တော် Tamara Rabas ကိုလေ့ကျင့်ပေါ့နော် Okay ဆိုတော့ Rabas ဆိုတဲ့အတိုင်းပဲကျွန်တော်ဒီ Tamara ကိုပြောင်းပြန်လှည့်ရတာပေါ့နော်လွယ်တော့လွယ်တဲ့ trick ထဲမှာပါတယ်ပေါ့နော် Tamara Rabas ကလည်းသူကကျွန်တော်တို့ဒီပေါ့နော် Tamara ကိုကျွမ်းရင် Tamara Rabas ကဒါလွယ်သွားပြီပေါ့နော် Okay ဒါကိုလည်းကျွန်တော် share ဗီဒီယိုမှာပြောခဲ့ပါတယ် Okay Tamara ကကျွန်တော်တို့ဒီ tutorial မှာကျွန်တော်ဘယ်လိုပြောခဲ့လဲဆိုရင်2ဆင့်ပဲရှိရဲတွန်းနဲ့ဆင့်ဖမ်းနဲ့ဆင့်ဆိုပြီး2ဆင့်ပဲရှိရဲအဲ့လိုပဲ Tamara Rabas မှာလည်းတွန်းနဲ့ဆင့်ဖမ်းနဲ့ဆင့်2ဆင့်ပဲရှိဒါပေမဲ့ Tamara ကကျွန်တော်တို့တွန်းနဲ့ဖမ်းနဲ့ဆိုရင်အရန်လွယ်ဘာလို့ဖမ်းရတာလွယ်ဆိုရင်ကျွန်တော်ဒီလက်မကိုကျွန်တော်လက်ခလက်နဲ့ပတ်ပြီးလက်မကိုပတ်ပြီးတွန်းလိုက်တဲ့အခါမှာဒီဘောပင်ကလက်ညှိုးနဲ့တောင်ဖမ်းစရာမလိုဘဲနဲ့ဒီလက်ညှိုးနဲ့လက်မကြားတဲ့ဒီကွာကြားလေးတွေကိုအော်တိုကျသွားလိမ့်မယ်ပေါ့နော်လက်ညှိုးနဲ့တောင်ဖမ်းစရာမလိုဘူးပေါ့နော်ဆိုတော့အဲ့အတွက်လွယ်တယ်ပေါ့နော်ခုလိုမျိုးလေးရောက်သွားလိမ့်မယ်လက်ညှိုးနဲ့တော့ဖမ်းစရာမလိုဘူးဆိုတော့အဲ့အကြောင်း Tamara ကအရန်လွယ်တယ်ဒါပေမဲ့ Tamara Rabas မှာကျတော့အဲ့လိုမဟုတ်လက်ညှိုးနဲ့ကျွန်တော်တို့ဒီပြန်တုံးရတာပေါ့နော် Rabas ဆိုတော့ကျွန်တော်တို့ဒီ Tamara မှာတော့လက်ခလက်နဲ့တုံးတယ်လက်မကိုပတ်သွားတယ်ဒီလိုလေးဖမ်းရတယ်ပေါ့နော်အဲ့လိုပဲ Tamara Rabas မှာကျတော့ဒီလက်ညှိုးနဲ့ပြန်တုံးရတယ်အဲ့မှာဘာကွာသွားလဲဆိုရင်တွန်းလိုက်တဲ့အခါမှာကျွန်တော်ပြုတ်ပဲကြာသွားလိမ့်မယ်ဒီလိုမျိုး Tamara မှာတော့တွန်းလိုက်ရင်ဖမ်းစရာမလိုဘူးသူ့အတူကွာကြားလေးတွေကိုလိုလေးတင်သွားလိမ့်မယ်ဆိုတော့ပြုတ်မကြဘူးပေါ့နော် Rabas မှာကျတော့အဲ့လိုမဟုတ်ဘူးလက်ညှိုးနဲ့တွန်းလိုက်တယ်ကြစရာကွာကြားမရှိပြုတ်ပဲကြာလိမ့်မယ်အဲ့ဒီမှာကျွန်တော်ဒီလက်တွေနဲ့ပြန်ဖမ်းရမယ်ပေါ့နော်အဲ့ဒီအချိန်မှာနည်းနည်းခတ်တယ်ပေါ့နော်ဖမ်းရတာခတ်တယ်လို့ပြောလို့ရတယ်ပေါ့နော်Tamara မှာတော့ကျွန်တော်လိုလေးတွန်းမယ်ကွာကြားလေးတော့သူ့အတူအဲ့လိုလေးဝင်သွားလိမ့်မယ်ကျွန်တော်လက်ညှိုးလေးနဲ့ထိန်းလိုက်ရုံပဲပေါ့နော်Rabas မှာကျတော့ကြားတယ်ကွာကြားမရှိတဲ့အတွက်ကျွန်တော်ဒီလက်ခလဲလက်တကြွလက်တန်း3ချောင်းနဲ့ကြိုက်တယ်လို့ပေါ့နော်ကြိုက်တဲ့လက်နဲ့ရအောင်ပြန်ဖမ်းရမယ်ပေါ့နော် Okay ကျွန်တော်ကတော့ဒီကျွန်တော်တော့မဟုတ်ပါဘူးဒီပုံမှန်ပေါ့နော်ပုံမှန်ကတော့ဒီလက်ခလဲနဲ့လက်တကြွကြားလေးနဲ့ဖမ်းလို့ရတယ်နောက်ပြီးတော့လက်တကြွမသုံးမနဲ့ခုလိုမျိုးလက်မနဲ့ဒီလက်ခလဲကိုပဲသုံးပြီးတော့ဖမ်းလို့ရတယ်ပေါ့နော်အဆင်ပြေသလိုဖမ်းလို့ရတယ်ကျွန်တော်တို့ကဒီ Tamara harmonic လုံးမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးအသင့်အနေထားပေါ့နော်အဲ့လိုဖြစ်နေရမယ်ကျွန်တော်တို့ဒီ Tamara harmonic လုပ်မယ်ဆိုရင်ကျွန်တော်ရှေ့ရ tutorial မှာကျွန်တော်တို့ဒီမနာဘူးပေါ့နော်မနာဘဲနဲ့ဇက်တိုက်အဲ့လိုလုပ်နိုင်နေရမယ်ပေါ့နော် Okay ကျွန်တော်ဒီမှာတစ်ခုပြောစရာရှိတာဒီဘောပင်ပေါ့နော်ကျွန်တော်တစ်ခါမှဒီလိုဘောပင်ကိုအသုံးမပြုခဲ့ဘူးဒါပေမဲ့ဒီမှာဘာလို့သုံးလဲဆိုရင်ကျွန်တော်ပြောစရာတစ်ခုရှိလို့ပေါ့နော်ဒီဘောပင်ဒီလိုမျိုးရိုးဘောပင်သုံးမယ်ဆိုရင်ဒီပေါ့နော်ကျွန်တော်တို့ဒီအိတ်ကက်လေးမှာချိတ်ထားဖို့အတွက်လုပ်ပေးထားတဲ့ဒီချောင်းလေးရှိရလေဒီဖုံးမှာဆိုအဲ့ဒီချောင်းကိုချိုးလိုက်ပေါ့နော်အဲ့ဒါမှကျွန်တော်တို့လှည့်ရတာပို့ပြီးဆင်ပြေမဟုတ်ရင်ဒီချောင်းကအရန်ဒုက္ခပေးတယ်လက်ကိုအဲ့လိုတွတ်တိုက်ပြီးတော့ကျွန်တော်သွားစေချင်တဲ့နေရာကိုမသွားဘူးပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်ပြောချင်တဲ့အတွက်ဒီဘောဝင်လေးကိုသုံးထားတယ် Okay ဆိုတော့ချိုးလိုက်ပေါ့နော်ဒါအောင်ကျွန်တော်တို့ဒီမှာတော့ချိုးမပြတော့ဘူးပေါ့နော်ဆိုတော့ Okay ကျွန်တော်တို့ဒီ Tamara harmonic မှာကျွန်တော်အခုလိုမျိုးမနာဘဲနဲ့ဇက်တိုက်ခုလိုမျိုးသွားရတယ်ပေါ့နော် Okay ဆိုတော့အဲ့လိုလေးသွားဖို့အတွက်ကျွန်တော်တို့ကဒီလက်ခလန်နဲ့တွန်းမယ်ပြီးလက်ညှိုးလေးနဲ့တန်းပြန်ဖမ်းပြီးတော့တွန်းရမယ်ပြီးရင်ဒီဘက်ကိုပြန်ပြီးတော့လက်ခလန်နဲ့ဖမ်းမှရမယ်အဲ့ဒါမှကျွန်တော်လက်ခလန်နဲ့ပြန်ပြီးတွန်းမယ်လက်ညှိုးနဲ့ပြန်ဖမ်းမယ်ဖမ်းချင်းပဲပြန်တွန်းမယ်ဆိုတော့အဲ့လိုမျိုးလေး
ကျွန်တော်တို့သွားနေမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကဖမ်းမယ်ဆိုရင်ဒီ Tamron Rubber မှာပြန်ပြီးဖမ်းမယ်ဆိုရင်ဒီလက်ခလဲနဲ့လက်သကြွယ်ကိုသုံးရင်ပဲဖြစ်ဖြစ်လက်သကြွယ်နဲ့လက်မကိုသုံးပြီးတော့ပဲဖြစ်ဖြစ်အဲ့သုံးခုနဲ့ပဲဖမ်းပေါ့နော်လက်တိုင်းနဲ့ဒီကြားထဲကိုသွားပြီးတော့ဖမ်းလို့ရတယ်ဒါပေမဲ့မဖမ်းနဲ့ပေါ့နော်ကျွန်တော်ပြန်ဖမ်းမယ်ဆိုရင်ဒီလက်ခလက်လက်တကြွယ်ချားကိုသုံးပြရင်ပြဒါမှမဟုတ်လက်မနဲ့လက်တကြွယ်နဲ့ပြန်ဖမ်းဒါမှမဟုတ်3ချောင်းလုံးသုံးပြီးတော့ဖမ်းလို့ရတယ်ပေါ့နော်အခုလိုမျိုး okay ဆိုတော့အဲ့မှာကျွန်တော်ပြန်လှည့်တဲ့အခါမှာအဆင်ပြေမှာပေါ့နော်ဒီလိုမျိုးလေးပြန်လှည့်တဲ့အခါမှာအဆင်ပြေမှာ sorry okay ဆိုတော့အဲ့ဒါတော့ Tamron Rubber tutorial ပေါ့နော်ကျွန်တော်အသေးစိတ်လေးပြန်ပြောပေးမယ်ပေါ့နော် okay ကျွန်တော်တို့ Tamron Rubber မှာလည်း Tamron လိုပဲတွန်းမယ်လက်ညှိုးနဲ့ပြန်တွန်းမယ်လက်မောက်ပတ်သွားမယ်ပြီးရင်စင်ပြေရဲ့ဒီလက်တကြွယ်နဲ့လက်ကလေးပဲဖြစ်ဖြစ်လက်ကလေးနဲ့လက်မပဲဖြစ်ဖြစ်ပြန်ဖမ်း okay အဲ့လိုမျိုးပေါ့နော်ဒါ Tamron Rubber ဖြစ်ပါတယ်ဒီမှာကျွန်တော်တို့ခတ်တဲ့နေရာတစ်ခုပဲပြန်ဖမ်းတဲ့အခါမှာခတ်တာပေါ့နော်ကျွန်တော်အဲ့လိုလေးပဲပေါ့နော်ဆိုတော့ကျွန်တော်ရှေ့မှာပြောသလိုပဲ Tamron ကိုအရင်ရအောင်လေ့ကျင့်မှာပြီးရမှာ Tamron Rubber ကိုလေ့ကျင့်မှာပေါ့နော် okay ဒါတော့ Tamron Harmonic ပေါ့နော်ဆိုတော့အဲ့လိုမျိုးဒီနှစ်ခုဟို join နေမှာ Tamron Harmonic ကိုတက်မယ် Tamron Harmonic ကိုတက်မှာကျွန်တော်တို့ combo တွေလှည့်လို့ရမယ် okay ဆိုတော့သူကအဲ့လိုမျိုးအဆင့်သွားတာပေါ့နော်အဆင့်ကိုမကြော်လိုက်နဲ့ပေါ့နော်မကြော်လိုက်ရင်အဲ့လိုမျိုးတားချိန်ယူရတယ်ပေါ့နော်ပြန်ပြီးတော့တက်ဖို့အတွက်ချိန်တားယူရတယ်တစ်စင်းပြီးတစ်စင်းသွားရင်ခဏလေးနဲ့တက်တယ်ပေါ့နော်တကယ်တော့ Tamron ကိုဒါပိုင်နိုင်ရနေတယ်ဆိုရင် Tamron Rubber ကအရင်လွယ်ပါတယ် okay ဆိုတော့ကျွန်တော်တို့ဒီခုနရှေ့မှာကျွန်တော်ပြောသလိုပဲပြန်ဖမ်းတဲ့အခါမှာတိုင်ပတ်ကြရတယ်ပေါ့နော်ဆိုတော့အဲ့ခါမှာကျွန်တော်ဒီလိုလေးပေါ့နော်လက်ကိုနည်းနည်းလေးအရင်ပက်လက်ကြီးလည်းမဟုတ်ပေါ့နော်ဒီလောက်ကြီးလည်းမဟုတ်ဘူးလိုကြီးတစားမလုပ်ဖဲနဲ့ပေါ့နော်ဒီလောက်ပေါ့နော်အဲ့လောက်လေးလုပ်ကြည့်လိုက်အဲ့ဆိုရင်ကျွန်တော်ဖမ်းရတာပိုပြီးစင်ပြေကျွန်တော်ရှေ့မှာပြောခဲ့သလိုပဲ Tamron ကသူ့ကိုလှည့်ရင်ခွာကြားလေးရကြာသွားတယ်ဒါပေမဲ့ Tamron Rubber မှာအဲ့လိုတော့မရှိဘူးဒါပေမဲ့လက်ကလေးကိုပက်လက်ကြီးတော့မဟုတ်ဘူးဒီလောက်လေးစောင်းပြီးတော့အဲ့အနေထားလေးနဲ့ကျွန်တော်တို့လောက်ကြည့်ပေါ့နော်အဲ့ဆိုရင်သူ့အတူပဲအဲ့လိုမျိုးတစ်ခါတလေလိုမျိုးလေးတင်သွားလိမ့်မယ် okay ပေါ့နော်အဲ့လိုမျိုးပေါ့နော်ဒီမှာကျွန်တော်ဘာမှမဖမ်းဘူးဒါပေမဲ့သူ့အတူတင်နေရပေါ့နော်အဲ့လိုမျိုးလေးတင်နေဆိုတော့အဲ့ဒါလည်းဒါပြေးသွားတော့သူ့ရဲ့ trick တော့မဟုတ်ဘူးเนาะဒါပေမဲ့ပြုတ်တော့မကြဘူးပေါ့เนาะဆိုတော့ပြုတ်ကြတဲ့ထဲဆိုင်တော့အဲ့လိုလေးတင်နေရတော့မစိုးဘူးပေါ့เนาะဆိုတော့အဲ့လိုမျိုးဘေးတစ်စောင်းကြီးအဲ့လိုမျိုးဆောင်းပြီးတော့လေ့ကျင့်တာတက်ဒီလိုလေးလောက်ထားလဲပို့ပြီးတော့အဆင်ပြေပေါ့เนาะဒါတော့တယောက်နဲ့တယောက်ကလက်ကတိုးရှည်လဲกว่าသေးတယ်လုံးပတ်လဲกว่าသေးရဆိုတော့ဒီ band spinning ကကိုယ့်ရဲ့ပေါ့เนาะကျွန်တော်လေ့ကျင့်မှာများမှာကိုယ့်လက်နေထားနဲ့ကိုင်းမိပြီးတော့လှည့်နိုင်မှာဖြစ်တယ်ပေါ့เนาะဆိုတော့ကျွန်တော်ကတော့နီးရွယ်ပြောနိုင်တယ်လက်ကတော့တယောက်နဲ့တယောက်အတူရှိမတူလုံးပတ်မတူပြီးတော့အားလည်းမတူပေါ့နော်ဆိုတော့ကျွန်တော်မြန်လေ့ကျင့်ခါတရလောက်လှည့်တဲ့အခါမှာဘဲချင်းနေမှာကျွန်တော်တို့အဲ့လိုမျိုးလေးဖမ်းမိသွားလဲဆိုတော့အဲ့ဟာကိုမှတ်ထားပေါ့နော်မှတ်ထားပြီးတော့မှကျွန်တော်တို့အဲ့အတိုင်းလေးပဲတောက်လျှောက်လောက်ပါပေါ့နော်အဲ့လိုနဲ့တဖြည်းဖြည်းနဲ့ရသွားလိမ့်မယ်ပေါ့နော် okay ဆိုတော့ဒါကတော့ကျွန်တော် Tamron Rubber အတွက်ကျွန်တော် tutorial လုပ်ပေးတာဖြစ်တယ်ပေါ့နော်ဆိုတော့နားမလည်ရင် comment မှာထပ်မေးလို့ရတယ်ကျွန်တော်မှန်တမ်းပြောရင်တော့အဲ့လိုမျိုးပေါ့နော်ဘယ်လိုပြောရမလဲဒီကျွန်တော်ငယ်တုန်းကဆိုရင်တငယ်ချင်းနေနဲ့အဲ့လိုမျိုးဖွဲ့လိုက်စုပြီးတော့တင်ကြရပေါ့နော်မင်းကဘယ် trick ကိုရလဲငါကဘယ် trick ကိုရလဲအဲ့လိုမျိုးတယောက်တင်ပေးကြတယ်ဘေးနာအဲ့လိုမျိုးစုပြီးတော့ထိုင်ပြီးတော့တင်တဲ့အခါမှာအရန်တက်လွယ်တယ်ပေါ့နော်ခုကကြတော့တကယ်တော့ YouTube ကနေခုလိုမျိုးတင်နေရကြတော့မတက်လွယ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဖြစ်ချင်တာတော့အဲ့လိုမျိုးပေါ့နော်ဒီလိုမျိုးအကုန်လုံးဝိုင်းပြီးတော့ gathering လုပ်ပြီးတော့တင်တော့တော်တော်လေးထိရောက်မယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးလဲလုပ်ဖို့ကတော့မလွယ်ကူဘူးပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအပြင်နေပါတယ်မသွားရဲဘူးပေါ့နော်အခုချိန်မှာဆိုဗီဒီယိုတော့ကျွန်တော်မလုပ်ချင်သေးမရှိဘူးပေါ့နော်သတင်းတွေလည်းမကောင်းတော့ okay ဆိုတော့ဒါတော့စိတ်ပြလက်ပြောက်ပေါ့နော်တချို့လူငယ်ကလေးလေးတွေရှိတယ်သူတို့တွေအဲ့လိုမျိုးကစားရတာကြိုက်တယ်ဆိုတော့တီးရတော့ပေါ့နော်ကျွန်တော်လည်းဒါမျိုးလေးထပ်ပြီးတော့အခုတင်ပြနေတာပေါ့နော် okay ပါဆိုတော့ Tamron Rubber ကိုနားမလဲရရှိရင်ကျွန်တော်ကို comment မှာထပ်မိလို့ရတယ်ကျွန်တော်ဗီဒီယိုလောက်ပြီးတော့တင်ပေးမယ်ပေါ့နော် short video လေးကျွန်တော်တင်ပေးရင်အဆင်ပြေမယ်ထင်တယ် okay ဆိုတော့အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ရအောင်ပေါ့နော်နောက်ဗီဒီယိုမှာကျွန်တော်ဗာတင်ပေးမလဲဆိုရင်
extended တမ်မရာကိုကျွန်တော်သင်ပေးဖို့ရှိပါတယ်ပေါ့နော်